ነው የሰማነመይ ስፒደ ጀማሮ የካንዛጀ ሊወደ ያደጎ ጀማሮ ተባው ተውፖቢ ፒዮሎ መያባቡ ዳብመ ጀማሮ ሉሉ ለለለ ሰይጨ ቀሌተ ያከዶ ሙዩ ጀነ ሙሉ ያደ ፒዮ ጀና ደ ሰይቴ ማሽለ ሜ አቆንሎ ተውፖቢ ማ ፒዮ ወይ ያራ ተውፈያ ተከን ሲማ ፒደ ዱዋ ፒዮ ወይ ሜ ፒራ ሞቡ ዱዋ ናለ ና ታው ፒራ ፒደ አፒለ ፒራ ፒደ Amen. Then I need a come to a kuma pina pide. Then nita lure come a thing or two we pina pide. Hallelujah. At the low gong yet to pay out with the natural by Sayana pide. I didn't know yet may Swiss say Yeshua. Yeah.
Yeah.
ောင်းကင်နိုင်ငံတွေပျော်ရွှင်ခြင်းသူတို့အိမ်ထောင်မှာတည်ရောက်ပါစေ။ကောင်းကင်နိုင်ငံရဲ့ဝမ်းမြောက်ခြင်းသူတို့အိမ်ထောင်မှာတည်ရောက်ပါစေ။ကောင်းကင်နိုင်ငံရဲ့ဆုံးလေးခြင်းလိုလေတဲ့မရှိခြင်းကောင်းခြင်းမင်္ဂလာတွေအသင်းတို့အိမ်ထောင်မှာတည်ရောက်ပါစေ။ပေါ်မှာတည်ရောက်ပါစေခရား။ဆာငါဘာရကုရောဆာငါဘာရကုရောတကယ်ပဲလိုချင်ပါတယ်ကုရောဖယားရှင်။ဒီဆုံးရတဲ့အခွင့်ကိုပေးလျက်။အိုးကုရောဘုံတော်ကိုထင်ရှားစေတော်သူများကုရောဖြစ်စေပါ။ဒီကနေ့ဒီလူတွေကိုပဝင်ချင်းကကြည့်တဲ့အခါမှာအိုးဖယားတကြီးရဲ့ကောင်းကင်နိုင်ငံတော်ဟာသူတို့အိမ်ထောင်မိသားစုထဲမှာရှိတယ်လို့လူတွေကဝေခံကြပါစေ၊ထွေးကြကြပါစေ၊မြင်ကြပါစေတော့ဟာလေလုယာဟာလေလုယာ Thank you Jesus Oh thank you Jesus ကိုရောယေရှုတင်မိုင်ယေရှုတင်မိုင်ဝိညာဉ်တော်ဖယားကိုရောယေရှုတင်မိုင်သာသမီတို့ကိုချစ်လက်တပါးတွေတော့တားတော့ကိုစွန့်နေအဖဖယားကိုရောကိုထူပဲယေရှုတင်လေ။ဟောအသက်ပေးလေတာသမီးတို့အပြစ်တွေအတွက်နာကျင်ခြင်းကိုခံရကားတိုင်းမှာရေရေစစ်စစ်အသက်ခံခဲ့တော့သခင်ယေရှုဖယားကိုရောကိုယေရှုတင်လေ။နာမတော်ကိုချီးမွမ်းနေ။ဝိညာဉ်တော်ဆက်လက်ပြီးလှူရှာပါ။အတူပါရှိပါ။နှုတ်ကပတ်တော်ကိုကောင်းချီးပေးတော်မူပါ။သခင်ယေရှုဖယားနာမ၌အသက်တာချိန်တိုင်းကိုရောလက်ဝတ်ထဲမှာစက္ကန့်နဲ့ဆုတောင်းပါရပါ။အာမင်။ရောက်စတဲ့ဖျားရှိကောင်းချီးပေးပါစေ။